အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေအခုပဲ Arsenal နဲ့ West Ham ရဲ့ London Derby ပွဲပြီးသွားပါပြီ London Derby ပွဲမှာအားလုံးသိထားတဲ့အတိုင်းကျွန်တော်တို့ပေးသက်ဒီဒါဘယ်လိုပြောမလဲစိတ်ဝင်စားတဲ့ကျွန်တော်တို့ဒီတစ်ပတ်ပွဲတွေထဲမှာအခုလောလောဆယ်တော့ဟိုတနေ့က Manchester City ကန်သွားတယ် Manchester United ပွဲကတော့အားလုံးသိထားတဲ့အတိုင်းပွဲရွှေ့သွားပြီးတော့တစ်ဖက်ကဒီနေ့ပွဲမှာဆိုရင်လည်း Burnley ပွဲတစ်ပွဲရွှေ့တယ်ဆိုတော့ Arsenal ကဒါမြောက် London ပါ West Ham နဲ့ကန်တယ်ဆိုတော့ဒီနေ့ပွဲမှာနီးပြမီခေအာတတာကအသင်းကောင်းဆောင်အဘာမီယန် case ဖြစ်သွားပြီးကြတဲ့ကနေသူတို့ရဲ့တိုက်စစ်ပိုင်းမှာလက်ကဆက်ကိုဥဆောင်ထားတယ်လက်ကဆက်ကိုယ်တိုင်ကလည်းဒါဘယ်လိုပြောမလဲအသင်းကောင်းဆောင်ပုံစံနဲ့ပွဲထွက်လာတယ်ဒါပွဲထွက်လာတယ်နောက်တိုက်စစ်ပိုင်းမှာတော့ဒါသူတို့ 4-4-1-1 formation ပေါ့ဒါဂိုးသမားကတော့ဟိုတနေ့ကဆောင်းတန်ကလူစင်းကိုအပြောင်းလဲလုံးဝမလုပ်ခဲ့ပဲနဲ့ဒါပွဲထွက်ခဲ့တယ်ဆိုတော့ Arsenal အသင်းကိုကြည့်ရင်ဒါအခုခန်းစစ်မှာဆိုရင် Gabriel နဲ့ Van White ညာတော်မှာတော့ Tomiyasu ဘယ်တော်မှာတော့ဒါ Kieran Tierney ပေါ့အခုနောက်ပိုင်းမှာ Tierney ကိုနီးပြားကပို့ပြီးတော့အသုံးပြုလာတာများသလိုကွင်းလေကတော့ Partey နဲ့ Granit Xhaka ပြီးတော့မှတိုက်စစ်ပိုင်းမှာတော့ Martin Odegaard ပေါ့ Bukayo Saka နဲ့ Martinelliတော့ West Ham တင်းမှာတော့သူတို့ကအဒီဘယ်လိုပြောမလဲ Mikel Antonio ပဲအထောင်ထားပြီးတော့ဒါအခုနောက်ပိုင်းမှာ Manuel Lanzini ရဲ့ Jarrod Bowen ရဲ့ဒါတစ်ဖက်က Pablo Fornals ရဲ့3ယောက်ပေါ့ခန်းစစ်မှာကသူတို့ရဲ့အဓိကအားထားရတဲ့ Aaron Cresswell ရော Angelo Obona ရောပြီးတော့မှဒီခတ်ဇူမာတို့3ယောက်စလုံးမပါလို့တော်တော်လေးဝီးဖြစ်တယ်ဆိုအမှန်တိုင်းပြောရင်ပွဲကပထမပိုင်းမှာတော့ Arsenal ရဲ့ကစားပုံဟာတော်တော်လေးတော့ဒါဘယ်လိုပြောမလဲနှစ်သင်းလုံးကဗျာကျွန်တော်တို့တိတ်ပြီးတော့ဆွဲဆောင်မှုလည်းမရှိသလိုArsenal ကဂိုးသွင်းခွင့်တော့ရတယ်ဒါပေမဲ့ဒါ final တက်ပိုင်းမှာပြတ်တာအထူးသဖြင့် Arsenal ကဒီနေ့ပွဲမှာ West Ham ရဲ့အားနည်းဆုံးနေရာဖြစ်တဲ့ West Ham ရဲ့ဘယ်တောင်မှဖြစ်တဲ့ Masuaku ရဲ့ဘယ်ဘက်ချမ်းကိုအဓိက target ထားတယ်ဒါ Bukayo Saka အကြိမ်ကြိမ်ဖောက်တယ်ဟိုဘက်က Kieran Tierney နဲ့ Gabriel Martinelli ကလည်းတိုက်စစ်စင်တယ်ဆိုတော့တိုက်စစ်ကဘယ်လိုပြောမလဲ Arsenal က Tomiyasu နဲ့ဒါ Saka ရဲ့ဘက်ကနေပိုဖိပြီးတော့ West Ham ရဲ့အမားတွေကိုစောင့်တယ်ခက်တာကဘာလဲဆိုတော့ Saka ကဘောလုံးကင်တယ်လုတ်တယ်ဒါပေမဲ့ပြဿနာပါလေဆို final တက်ရောက်တဲ့အခါတိုင်းမှာသူ့ဘလုံးတွေကအရေးပါတဲ့နေရာကိုမရဘဲနဲ့အဆုံးသက်ပိုင်းမှာပြက်နေတယ်အဲ့ဒီချက်က Arsenal ရဲ့အဓိကပထမပိုင်းမှာတော်တော်လေးကြုံတွေ့နေရတဲ့ပြဿနာဆိုတော့ပထမပိုင်းတစ်ပိုင်းလုံးမှာကျွန်တော်တို့ clear catches အလောက်မရှိဘူးမမရလက်ကဆက်လှမ်းကန်လိုက်တဲ့အလုံးဒါဂိုးသမား Gabriel Martinelli ဂိုးသမား Fabianski ထွက်လာတဲ့အလုံးပုတ်ထွက်လိုက်တဲ့အလုံးကို Martinelli ပိတ်တယ်ဘေးထွက်သွားတဲ့အလုံးလောက်ကလွှဲကြီးအရန်ကြီးဒါကျွန်တော်တို့ danger လောက်တာမရှိဘူးဒါပေမဲ့ဒုတိယပိုင်းမှာအာထေတာကဒီလူစင်းကိုပဲမပြောင်းဘဲနဲ့တိုက်စစ်စင်သွားတယ်ဒီနေ့ဘက်မှာကျွန်တော်ဘာသဘောကျလဲဆိုတော့ Arsenal အသင်းကလူငယ်ကစားသမားတွေပါဝင်တဲ့အပိုင်းမှာဖြစ်တဲ့အတွက်ကြောင့်ကစားသမားတွေရဲ့ energy level ပြီးတော့ပြိုင်ဘက် West Ham ရဲ့အားနည်းမှုတွေပြီးတော့တောင်ပန်တွေကနေပိုလာတယ်အထူးသဖြင့်ဒါ Lacazette ရဲ့ hold up play ပေါ့ Lacazette ကဘောလုံးထိမ့်မယ်တစ်ချက် hold up ပြန်ကစားမယ်ပြီးရင်ကစားသမားတွေနဲ့တွဲမယ်ဒါကတောင်းလျှော့အလုပ်ဖြစ်နေရင်ဒါ West Ham ရဲ့ခံစစ်ကိုတောင်းလျှော့ pressure ပေးရင်ကကျွန်တော်ဒုတိယပိုင်းစပြီးတိတ်မကြဘူးဒါ48မိနစ်မှာပဲဒါ Granit Xhaka ကွင်းလယ်ကပေးလိုက်တဲ့အလုံးပေါ့နော်ပေးလိုက်တဲ့အလုံးကနေပဲ Gabriel Martinelli ပေါ့ Granit Xhaka က Lacazette ကိုပေးတယ် Lacazette ကပြေးလန်းကြောင်းတွေကိုတောင်းလျှော့ပြေးသွားတဲ့ Martinelli ကိုပေးလိုက်တာကနေ Martinelli ကလှလှပပဂိုးသွင်းပြီးတော့ဥဆောင်ဂိုးရတယ်ဒီဂိုးက Arsenal အတွက်နံပါတ်1ယုံကြည်မှုရသွားတယ်နံပါတ်2ဘယ်လိုပြောမလဲ West Ham အသင်းကမဖြစ်မနေဖွင့်ကစားရမှာဆိုတဲ့ပုံစံဖြစ်သွားသူ Arsenal ကပွဲကိုစိုးမိုးထားတယ်အဲ့ကနေစပြီးတော့တောင်းလျှော့တိုက်စစ်စင်ကစားနေတယ်အခွင့်အရေးတွေလည်းစပြီးတော့ West Ham ရဲ့ခံစစ်ပိုင်းကစပြီး attacking စကစားတဲ့အခါဖွင့်ကစားတယ်ဒါပေမဲ့ဒါ69မိနစ်မှာ Arsenal ဘက်ကဒါ Lacazette ကြောင့် penalty ရတယ်ဒီ penalty ဟာဒီပွဲကိုအဆုံးသက်အစိုးကြီးတဲ့ AECC အနိုင်ရသွားမယ့်အနေအထားမျိုးရှိတယ်ဒါပေမဲ့လည်း penalty ရတဲ့အခါကျွန်တော်တို့ထင်တာ Gabriel Martinelli ကန်မယ်လို့ထင်ပေမဲ့ဒီကနေ့ကျတော့ Lacazette ကန်တယ်ဂိုးသမား Fabianski စေ့သွားတယ်အဲ့ဒါနဲ့ 1-0 ပဲပေါ့ဒါဒီ West Ham ဘက်ကလည်းအဲ့ချိန်မှာအဲ့ penalty ပေးလိုက်ရတဲ့အချိန်မှာသူတို့ရဲ့နောက်ခံလူ Bradimir Sofa နှစ်ဝါတနီဖြစ်သွားလို့တယောက်ရုံနဲ့ဖြစ်သွားတယ်တယောက်ရောက်တဲ့ West Ham ကတော့မှနောက်ပိုင်းမှာပို့ပြီးတော့ pressure ပေးလာတယ်ဒါပေမဲ့ Arsenal ဘက်ကဘယ်လိုပြောမလဲဒါဒုတိယပိုင်း66ဒီ penalty ဒီအချိန်လေးမှာပဲအဲ့အချိန်မှာပဲစပြီးတော့ဒါ OD ကနေရာမှာဒီဘယ်လိုပြောမလဲ Smith Rowe ဝင်လာတဲ့အချိန်မှာဘာတွေ့ရလဲဆို Arsenal ရဲ့တိုက်စစ်လမ်းကြောင်းကိုပိုပြောင်းလာတယ်အထူးသဖြင့် Martin Odegaard ရှိတော့ဆိုဒီနေ့ Martin Odegaard ဆိုရင်လည်းသူလည်းမှားတယ်တလုံးဆိုရင်မှတ်မရပြ1-0ဖြစ်သွားတဲ့အချိန်မှာသူဘောက်ကိုပြန်ပေးတဲ့အလုံးကို Jarrod Bowen ဂိုးသွင်းမသေးကြလို့ဂိုးသမား Aaron Ramsey ပုတ်သွားတယ်ဒါပေမဲ့အဲ့လုံးကအရန်ကို danger ဖြစ်တယ်ဒါပေမဲ့
ကျွန်တော်တို့ဒုတိယပိုင်းတစ်လျှောက်လုံးမှာအာဆနယ်ဘက်ကမာတင်နယ်လီကီရင်ထက်ဒီရဲ့တိုက်စစ်လမ်းကြောင်းကိုတောင်းလျှောက် pressure ပေးသလို Smith Rowe ဝင်လာတဲ့အခါမှာ Smith Rowe ဘက်ကလည်းတောင်းလျှောက်ဖောက်တဲ့အခါမှာ Western ခန်စီပြိုဆင်းလာတယ်ဒါထားမှာတော့တယောက်ရုတ်သွားတာလည်းပါတယ်ဒါပေမဲ့ဒီနေရာမှာ Arteta ကိုချီးကျူးစရာကဘာလဲဆိုတော့အာဆနယ်အသင်းမှာအခုလူငယ်ကစားသမားတွေကိုလာကစားနဲ့တွဲကစားတဲ့အခါမှာပိုအတွဲမိတာကိုတွေ့ရတယ်ကျွန်တော်ရဲ့ personal အရဆိုရင် Gabriel Martinelli ရဲ့ Bukayo Saka ရဲ့ Emery Smith Rowe ရဲ့၃ယောက်ကလာကစားနဲ့တွဲတာကိုပိုသဘောကျတယ်ဒါဒီနေ့ပွဲမှာကျွန်တော်သဘောကျတဲ့နောက်ထပ်လူတစ်ယောက်ရှိအဲ့ဒါကကွင်းလေက Granit Xhaka မှတ်မှတ်ရတလုံးသူရောင်းလိုက်သေးတယ်နော်ဒါဘောလုံးကင်ထားပြီးတော့မှဒါပေးလို့နဲ့ပြတ်သွားတဲ့အလုံးကနေဂိုးပေးလို့နေပါဖြစ်တယ်ဒါပေမဲ့အဲ့ဒါကလွဲရင်တပွဲလုံးမှာ Granit Xhaka တော်တော်လေးတီးငင်ကစားတယ်သူ့ရဲ့ကွင်းလေပိုင်းက Thomas Partey ကဒါဟိုဒီဘလို့မလဲတကယ် killer pass တွေကိုပေးတယ် forward passing တွေမှာစိတ်ချရတယ်ဒါပေမဲ့သူ့ရဲ့တစ်ချက်မှားတဲ့အမှားတွေကအနည်း danger ဖြစ်ပေမဲ့ Granit Xhaka ကကျွန်တော်ပထမကျွန်တော်ပြောတဲ့တပွဲတစ်လုံးလားပဲဗျအဲ့တစ်လုံးကလွဲရင်တစ်လျှောက်လုံးမှာသူတော်တော်လေးတီးငင်တယ်ဒီ Arsenal ကဘာသားလဲဆိုတော့ first ball မှာလည်းသူဦးတယ် second ball မှာလည်းဦးတယ် third ball မှာလည်းဦးတယ်နောက် Arsenal ရဲ့ right back ကဒီ Tomiyasu ဆိုရင်နောက်တစ်ဘောကြတဲ့အချက်က attacking ဘိုင်းမှာဒါသူဟာအားနည်းမှုရှိတာဒါပေမဲ့သူ့ရဲ့ခံစစ်ပိုင်းကတော့စိတ်ချရတယ်ဆိုတော့ Gabriel ရဲ့တစ်ဖက်က Van White ရဲ့တစ်ဖက်ကဒီ Tomiyasu နဲ့ Kieran Tierney ရဲ့၄ယောက်ခံစစ်ကတော်တော်လေးတည်ငြိမ်တယ်ကျွန်တော်တို့ခြေစွမ်းရကြည့်ရင်ကောင်းလားဆိုတော့အရန်ကြီးတော့ကျွန်တော်တို့လိုအပ်ချက်တွေတော့ရှိသေးတယ်။ဘာကြောင့်လဲဆိုတော့ဒီနေ့ဒါ Western ကသူတို့အားတာတဲ့ဒါ set piece တွေသူတို့အားတာတဲ့ဒါဘောတွေတဲကန်ဘောတွေတောင်းကန်ဘောတွေအားလုံးကို Arsenal ခံစစ်ကတော်တော်လေးဒီးလုံနိုင်တယ်။ဒီတစ်ချက်ကတော့ Arsenal အတွက်ချီးကျူးစရာအချက်ဖြစ်တယ်။ total အားဖြင့်ဗျာတယောက်ရော့သွားလို့ဒါဒီ Western ကဒါတော်တော်လေးခက်ခဲကစားဆိုမြဲ Arsenal က57မှာဂိုးပေါက်ကန်သွင်းတဲမှု8ကြိမ်ထိရတယ်ဂိုးပေါက်တဲမှုမှာဒါ show off target က4ချိန်မှာဂိုးပေါက်တဲမှု8ချိန်ရတယ်ဒါပေမဲ့ overall performance ရကြည့်ရင် Arsenal ရဲ့ခြေစွမ်းဟာဒါဘယ်လိုပြောမလဲတယောက်ရော့ထားတဲ့ Western ဆိုပေမဲ့လေဒါမစိုးဘူးဆိုတဲ့ခြေစွမ်းမျိုးရှိတယ်အခုကျွန်တော်အဓိကကဘာလဲဆိုတော့ဒီနေ့ရာသီမှာ Arteta ရဲ့ပြဿနာကအဝေးကွင်းမှာရလက်တီတောက်လျှောက်ဆိုးတယ်ဒါပေမဲ့အိမ်ကွင်းမှာတော့သူတို့9-9ထိုက်တဲ့ပွဲတွေကိုအနိုင်ရတယ်အဲ့ဒါက Arsenal တဲ့အရေးပါတယ်ကျွန်တော်တို့ပြီးခဲ့တဲ့နှစ်တွေကိုကျွန်တော်တို့ကြည့်လိုက်လို့ရှိရင် Arsenal ကကစားပုံကောင်းတယ်ဒါပေမဲ့အိမ်ကွင်းမှာလည်းအမှတ်ရော့အဝေးကွင်းမှာလည်းအမှတ်မရအခုကအဝေးကွင်းမှာတော့ဟုတ်တယ်နောက်ဆုံး3ပွဲဆက်ရှုံးထားတယ်ဒါပေမဲ့အိမ်ကွင်းမှာအခုအမှတ်တွေယူထားတယ်ဒီဟာဒီမှာဆိုကျွန်တော်တို့အိမ်ကွင်းကလေတော်တော်လေးအမှတ်တွေစုဆောင်းထားနိုင်လို့အခုဒီနေ့ပွဲနိုင်ပွဲဟာ Arsenal အတွက်ဒါ top 4 ကိုတက်လာပြီပြောချင်တာက top 4 ကိုကျွန်တော်တို့ဒါလွယ်ကူနဲ့တက်လာတာမဟုတ်ဘူးလို့ကျွန်တော်တို့ပွဲကြံအားဖြင့်ဒါ Arsenal ကဒါဒီ Manchester United တဲ့ပွဲပိုကစားတယ်ဒါတစ်ဖက်က Tottenham ကိုဆိုကျွန်တော်တို့က3ပွဲတောင်ပိုကစားထားတယ်ဆိုတော့ Tottenham ကလက်ကျန်ပွဲတွေကိုနိုင် Arsenal ကိုကျော်သွားနိုင်တယ်ဒါပေမဲ့ဘာလဲဆိုတော့ Mikel Arteta အသင်းက progress ကတဖြည်းဖြည်းနဲ့တော့တွားနေတယ်ဆိုတော့ကျွန်တော်တို့ Arteta ကိုသဘောကျလားမကျဘူးဒါပေမဲ့သူတွားနေတဲ့လမ်းကြောင်းဘာလဲဆိုတော့တဖြည်းဖြည်းတော့တွေ့ရတယ်ဒီနေ့ပွဲမှာဆိုရင်ကျွန်တော်တို့ဒါလာကဆက်ဖြုံးတီးနေတာတော့ကျွန်တော်နဲ့တူကြည့်တဲ့အကူတို့ဘာပြောလဲဆိုတော့လာကဆက်ကလည်းကိုတိုင်းတော့ပနတီဝဲအောင်မကန်နိုင်ဘူးပါလေ Smith Rowe ကန်ပြီးတော့အနိုင်ကိုသွင်းတဲ့အလုံးကို तू ကတောင်းနေသေးတယ်တော်သေးတယ်ဒီကောင်ကိုမပေးလို့ပေါ့ဒါဟုတ်လဲဟုတ်တယ်ဒါအဲ့အာဆနယ်ကကျွန်တော်ပြီးခဲ့တဲ့နောက်ဆုံးပနတီရတုန်းကလည်းဂိုးသမားဖမ်းလိုက်တယ်ဒီတစ်ခေါက်လဲဆိုတော့ပနတီကတော့ကျွန်တော်နည်းနည်းလေးတော့ပို့ပြီးတော့သတိထားပဲဒါပေမဲ့မာတင်နယ်လီက तू ကစားခွင့်မရတဲ့အချိန်တိုင်းမှာ तू အမြဲတမ်းစိတ်ရှည်လက်ရှည်နေတဲ့ကစားမဟာအခုတဖြည်းဖြည်းနဲ့ကစားခွင့်ရတဲ့အချိန်မှာ तू ဟာအကောင်းဆုံးစွမ်းဆောင်နေပြီသူ့ရဲ့အခွင့်အရေးကို तू ကောင်းကောင်းအသုံးချပြီဘခါယိုဆာကာလူထားတဲ့ပို့ပြီးဘောလုံးကင်နေလို့ဒါကျွန်တော်တို့ထင်တဲ့လောက်ဂိုးမရတာဒါပေမဲ့ဒီနေ့ပွဲမှာတော့ကျွန်တော်ကြိုက်တာကတော့ဒါကွင်းလေက Granit Xhaka ပြီးတော့လူငယ်ကစားမလေး Gabriel Martinelli ဒီနှစ်ယောက်ကတော့ကျွန်တော်အကြိုက်ဆုံးပဲနောက်ဂိုးသမား Ramsey လည်းအများကြီးမဖမ်းရပါမယ်သူဖမ်းရတဲ့တလုံးကိုကောင်းကောင်းကာကွယ်နိုင်ခဲ့သလိုတစ်ဖက်ကတော့ Kieran Tierney ပေါ့ကျွန်တော်အမြဲပြောတယ် Kieran Tierney နဲ့ Tavares ရဲ့အရေးချင်းကကွာတယ်Tavares ကိုကျွန်တော်မကြိုက်မှုကြိုက်တယ်အနာဂတ်မှာ Arsenal တို့အရေးပါနေတယ်ဒါပေမဲ့ Kieran Tierney ကိုကြည့်ဗျာသူ့ရဲ့ whipping cross တွေသူ့ဘက်က danger လို့တယ်သူနဲ့ Martinelli ကနားလည်မှုရှိတယ်ဒီချက်က Arsenal အားသာချက်ပေါ့ West Ham ဘက်က Chelsea နဲ့ပွဲကခြေစွမ်းမျိုး Liverpool ကိုကစားခဲ့တဲ့ခြေစွမ်းမျိုးမရခဲ့ဘူးဘာကြောင့်လဲသူတို့မှာအဓိကကစားမတွေတော်တော်လေးနားနေလို့ဒါပေမဲ့ဒါခက်ကစားရမယ်လို့ထင်ရတဲ့ပွဲမှာ Arsenal အနေနဲ့အနိုင်ရအောင်ကစားနိုင်တာကတော့ဒါချီးကျူးစရာပါသူတို့ဒါလက်ရှိအနေထားရ Arsenal တို့ဒါအဖိုးတန်3မှတ်ရရှိခဲ့တယ်လို့အဆင့်လေးထိတက်တယ်တခြားပွဲတွေမှာဆိုရင် Wolverhampton က Brighton ကိုတကူကုန်းရှိနဲ့နိုင်သွားတယ်ဒါရိုမန်စာကြီးကတလုံးတက်တော့ကိုသွင်းလိုက်တယ်ဒါတစ်ဖက်မှာတော့ Crystal Palace နဲ့ Southampton ကအကျိတ်နဲ့ကစားတယ်ဗျ Palace ကဇာဟာဦးဆောင်ကိုသွင်းပြီးတော့မှပထမပိုင်းပြီးခဲ့ဒီပါပဲ Southampton က2ဂိုးသွင်းပြီးတော့ဒါဒုတိယပိုင်းမှာ Jordan Ayew တကူသွင်းလို့2-2ဖြစ်သွားတယ်ဆိုတော့ဒါကျွန်တော်တို့အင်္ဂါ
နေ့ပြီးဘရူးနေ့မှာကန်တဲ့ပွဲမှာတော့အာဆနယ်ကနိုင်ပွဲရပြီးတော့ခရစ်စတယ်ဘယ်လစ်ရေတစ်ဖက်ကဝူဗာဟန်တန်နိုင်သွားတယ်ဆိုတော့အမှတ်ပေးစရာကိုကျွန်တော်ကြည့်တဲ့အခါမှာဇယားထိပ်မှာမန်စီးတီးက40တမှတ်ရှိတယ်တစ်ဖက်မှာတော့ဒါလီဗာပူးကတပွဲရော39ချယ်ဆီကတပွဲရော36အာဆနယ်ကတော့ဒါနှစ်ပွဲပိုတပွဲပိုကစားထားပြီး29ရထားပြီးတော့ဝက်ဆန်က28မန်ချက်စတာယူနိုက်တက်ကတပွဲရော29ထော့တနမ်က3ပွဲရော25ပေါ့ဘာပဲဖြစ်ဖြစ်အာဆနယ်နဲ့မီကေအာတီတာအတွက် process ကတော့ကျွန်တော်တို့တွေ့နေရပြီဆိုတော့အကောင်းဆုံးပုံစံနဲ့ခြေစွမ်းမျိုးရလာမရသေးဘူးဒါပေမဲ့တဖြည်းဖြည်းနဲ့တော့လမ်းကြောင်းပေါ်လေးကိုတော့ဖြည်းဖြည်းနဲ့သွားနေတယ်နိုင်ထိုက်တဲ့ပွဲတွေကိုအနိုင်ယူတဲ့အတွက်ဒါပြီးသက်တွေတော့ဂျီနက်ဆရာဖြစ်တယ်ဒါပေမဲ့ Emery Smith တို့ဟာ Arsenal အတွက်ဘယ်လောက်ထိအရေးပါလဲဆိုတာဒါဘောလုံးပြီးသက်တွေလည်းတွေ့ရမှာဖြစ်တယ်လို့တစ်ဖက်ကဒီဘယ်လိုပြောမလဲ Gabriel Martinelli လေးကတော့ကျွန်တော်ရဲ့အကြိုက်ပေါ့ဗျာဒါပြည်သက်တွေနေနဲ့ရောဘယ်လိုမြင်ကြလဲဒါကိုယ့်ရဲ့အမြင်လေးတွေကိုဒါကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါဒါအာဆနယ်နဲ့ဒါဝက်ဆန်ရဲ့လန်ဒန်ဒါဘီပွဲကိုအာဆနယ်ရဲ့ Emirates ကွင်းမှာတင်ဆက်ပေးတာဖြစ်ပါတယ်ဆိုတော့ကြည့်ရှုအားပေးကြတဲ့ဘောလုံးချစ်ပြည်သက်အားလုံးအထူးပဲကျေးဇူးတင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျ